ကျွန်တော်ကိုထံမှနှိုက်သွားသောငနေကိုလည်းမိပါသည်သူကလည်းဝန်ခံပါသည်တို့ရာတွင်ထိုငနေအစ်စ်ခံသည့်စကားများကိုကြားရသောအခါလက်ရနေသောကျွန်တော်မှငိုရမလို့ရဲရမလို့ဖြစ်ရပါတော့သည်ပြအဲ့ဒါဒရိုက်တာမာဝနာဟုတ်လားဒီလိုမှန်းသိရင်ကျွန်တော်နှိုက်တောင်နှိုက်ဖြစ်မှာမဟုတ်ပါဘူးဗျာကျွန်တော်ရှစ်ခုံးမိမှာပါသူရိုက်တဲ့ဂရီးပါဖနက်စီရွှေထီးဆောင်စကားဆိုရင်ကျွန်တော်သုံးခါပြန်အောင်ကြည့်ပြပါရဲ့ထိုစင်ကကိုကိုသည်ထိုစကားဖြင့်အကယ်ဒမီပင်ရပြီးပါပြီအလုံးမင်းမင်္ဂလာပါရှင်ဒီနေ့ဖတ်ပြသွားမယ့်ဇာတ်လမ်းလေးကတော့စာရေးသူဆရာသူ့မောင်ရေးသားထားတဲ့တဘာဝအုပ်စုဆိုတဲ့ဇာတ်လမ်းလေးပဲဖြစ်ပါတယ်နာတော့တာဆင်းပြီးကြပါအောင်ရှင်တဘာဝအုပ်စုအထက်ပါအမည်မှာကျွန်တော်ဖခင်ကြီးဤရုပ်ရှင်ကုမ္ပဏီအမည်ဖြစ်ပါသည်မူလကုမ္ပဏီထောင်ငါးစားကမူတာရုရုပ်ရှင်ဟူ၍အမည်ပညာပေးခဲ့တော်လဲနောက်ကျွန်တော်အကိုမာဝနာဒရိုက်တာလို့နောက်ကျွန်တော်ဒရိုက်တာလို့စသဖြင့်ဖြစ်လာတော့အခါခင်လျောက်ဓပုံရိုင်းနီးရိုက်ချက်များကွာခြားလာသဖြင့်မင်းတို့လို့တာငါ့မူပျောက်တယ်ဒီတော့ကုမ္ပဏီနာမည်ကိုငါနာမည်မထည့်တော့ဘူးပြောင်းပြစ်မယ်အေးတခုရှိတာကမင်းတို့လေတဘာဝကြရဲ့ဇလန်ဇက်ွက်တွေဖန်တီးတဲ့နေရာမှာငါနဲ့တော့တူးရဲ့အတွက်ဟုတ်တော့အကြောင်းပြချက်ဖြင့်တာရုရုပ်ရှင်မှာတဘာဝအုပ်စုဟူ၍ဖြစ်သွားရပါသည်ကျွန်တော်ပြောလို့ဒီမှာရုပ်ရှင်ကုမ္ပဏီနာမည်ကိစ္စမဟုတ်ပါတဘာဝကြတော့ကျွန်တော်တို့မိသားစုအကြောင်းနဲ့မှာတစိတ်တည်းသားဖြစ်သောကျွန်တော်တို့ညီကိုလေးယောက်ဤဇယိုက်တဘာဝအကြောင်းကလေးမျှသာဖြစ်ပါသည်ထို့ထက်ကလူတစ်ယောက်ဤဘဝတစ်ခုလုံးနှင့်သက်ဆိုင်သောဇယိုက်တဘာဝမဟုတ်ပေအလွန်သေးဖွဲသောဇယိုက်တဘာဝလေးတစ်ခုအကြောင်းမျှသာတို့ရရင်ထိုတဘာဝအသေးစားကလေးသည်လူတစ်ယောက်ဤစိတ်နေသဘောရာအမှုချင်းဇယိုက်တို့ကိုချဲ့လင်းချဲ့သလိုဖော်ကျူးနေပြန်ပါသည်ကျွန်တော်ပြောပြပါမည်ထူဆန်းသည်ဟူပြောရင်လည်းရတန်သလောက်ရပါသည်ကျွန်တော်တို့ညီကိုလေးယောက်စလုံးသည်တစ်ချိန်စီကပိုက်၌ခံရခြင်းပင်ဖြစ်ပါသည်ထူဆန်းသည်ဟုပြောရခြင်းမှာဖောင်တိန်များကြီးအနိုင်ခံရသောကြောင့်ပင်ထိုစဉ်1969ခန်းကကျွန်တော်အကူကတက္ကသိုလ်နောက်ဆုံးနှစ်ကျောင်းသာဒသနီကဗီတာပညာရပ်သင်ယူနေသူကျွန်တော်ကဆက်မှုလက်မှုအထက်တန်းကျောင်းနောက်ဆုံးနှစ်ကျောင်းသာအငယ်နှကောင်မောင်ယူပမောင်ညံပေါ်တို့ကရှစ်တန်းခေါ်အထမရန်ကျွန်တော်တို့အငယ်၃ယောက်စလုံးသည်အကိုကြီးမောင်ဝနကိုအားကိုးကြသည်ထိုစဉ်ကသူသည်ကျောင်းတစ်ဖက်တန်းရင်ဂရီဘာဖနက်စီရွှေထီးဆောင်ဇကာကိုတစ်ဖက်ကရိုက်ကူးနေခဲ့သည်ညံကောင်းသည်အလုတ်လုတ်သည်တန်ကြီးခံသည်ညှတာသည်မိဘကိုလှုပ်ချွေးရင်ကျွန်တော်တို့ကိုလည်းအသိပညာတိုးတက်အောင်လမ်းပြသည်သူသည်အဖေပြင်းနေအိမ်မှာအားကိုးရဆုံးဖြစ်သည်ထို့ကြောင့်အကူကြီးအစ်စ်များကျွန်တော်တို့ထံသို့အလိုလိုပူခတ်လာကြတော်သည်အထူးသဖြင့်မူပစကားတိုးစီရခြင်း၌အကြောင်းမဲ့ဝါသနာထုံခြင်းပင်ထိုစဉ်ကကျွန်တော်ဖခင်ကြီးသည်ငွေကြေးချမ်းသာသူတရအဖြစ်သတ်မှတ်နိုင်လောက်ပါသည်မော်တော်ကားသုံးစီးပိုင်ပါသည်သို့သောကျွန်တော်တို့သည်မိသည့်ဒသနာမှန်မသိသောပစကားစီးခြင်းတက်မှုကိုတန်ရောင်လိုက်နေခဲ့ကြပါသည်အဖေကားများကိုတိတ်မစီးဖြင့်ထိုစဉ်ကဗစကားများသည်ယခုလောက်မကြက်တော့လေမတ်တက်ကတော့များသောအားဖြင့်ရက်ရပါသည်အထူးသဖြင့်ကြောင်းစင်ချင်းရုံစင်ချင်းများတွင်တိုးဝှေ့တက်ရခြင်းအလေလူသွားလမ်းမှာပင်ရုပ်ရှင်ကားကောင်းတကားကြည့်ရန်တန်းစီရသလိုမျိုးကားတိုးစီရခြင်းများရှိတတ်ပါသည်ပြီးတော့အဲ့ဒီအချိန်ကကပိုင်းနိုင်များအလွန်ခက်ထားကြပါသည်အထူးသဖြင့်မျက်မှန်ကိုတတ်ထားလျက်ကဖြုတ်၍စင်ပြေသောကပိုက်နိုင်များစူပါစတာဖြစ်နေခြင်းဖြစ်သည်ကိုကျွန်တော်မှတ်မိနေသေးသည်။အကြောင်းမှာထိုစဉ်ကကျွန်တော်မျက်မှန်တက်ရသောကြောင့်ဖြစ်သည်။ gain ဖောင်တိန်ကိစ္စဆက်ကြရအောင်ပါ။ကျွန်တော်တို့၄ယောက်စလုံးဖောင်တိန်အကင်ဝါသနာကြီးကြပါသည်။ကျောင်းသားရီမှုရဲ့မဟုတ်ပါ။စာရေးဆရာဖြစ်ချင်သောဗီဇာကကျွန်တော်ကုကုမာဝနာမောင်ညံပေါ်နှင့်စည်ရင်းလှူတာဝါသနာပါသောမောင်ယူပရိုရင်ပါလာသောကြောင့်ဖြစ်ပါသည်။ထို့ကြောင့်ကျွန်တော်တို့ဒီဘဲတော်တော်ဘဲလာလာဖောင်တိန်ကိုအိတ်ခတ်ထဲမှာအမြဲချိတ်ထားကြလေသည်ပြီးတော့စာရေးဆရာဖြစ်ချင်သူများပြီးပြီးခရင်ယာယီကလည်းအလွန်များသည်အချိန်အားရရင်ရသလိုအကြောင်းရှိရှိမရှိရှိမျိုးရဲတို့ထွက်ကြသည်ဖိဖိကဲ့သို့ပင်လွယ်အိတ်တယောက်တစ်လုံးလွယ်၍စာရေးဆရာများပေါများသော33လမ်းလိုနေရာမျိုးတို့၎င်းပကံစောက်တိုင်ထ
Tosing a saisi amya suzi taya. Do laga. Magazine dimya do laga. Ido apti, genoru lia salon, kabai nai kayaza di re. Teasing a lie, and I kaya bongo, genoma biova. Say wins away gano, the yank the bawago, then I demya, now bind tari, biolubadi. Toza, they matuza la do, genopsico, sardin, biobiavami. Deniri, molamia myoma, genopati, siawon, yangon do, say way, yaladi. Tosing a yango maga, sipu bovadi. Pidu says I ma say go, zi da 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 pin yanai. Badiga, genogu murema, Pidu says I design do, say way, loe. Wegedo, tozi, dowsi. Lingzi mia, so lin the pin, sao sara mia pin, pin and needle. Geno lue te, terri, mepsi. Gwemi bumi, so yai. Toza, let a pepin me, say do go, gayai. Pesaga, zed the pin, mata ye, si ya doza, geno let a pega. Come on and go, Gainai. Totain to know the reedsiswa, Tani Adima. Say, Tema, Belimia, Macquesi, any. To know that Hado, Mimme, a little Macayaziana, P.E. Shay, Niri, a music Hado, founding o the Rimatami. Jenny Diniaga, a saint at Bawanari. Nido being she's a Gabina Guru, to know the reedadi. A to the pin, to know Gedo, similar lamelo, Jenny Dumyadi. Throw ye daga, Mahola. Tanoga, Lure imena muyago, keka gamadi. Tindi a diamond, tano te, that nange, tibo yado, nganedaga. Tanona, galadi. Tanoga, yamango, kuyusaiti. Dodo, duga, a mamati. Tano fountango, second air, swept yo, be gaboma, contami, jenny. Gagale, madina, nini bimo, a shame shaw navy. Tano sinzadi. All I lay in, two tanogo, yambu ninety. Toza. ကျွန်တော်အကောင်းဆုံးနီးကိုအသုံးချလိုက်သည်သူခုံချဆဲဆဲတွင်သူပင်ကိုကျွန်တော်ပိတ်ကန်လိုက်သည်ငနေတာဒလိန့်ခောက်ကွေးပြုတ်ကြသွားသည်ကာယလိုက်ခြင်းတွင်သူအမည်ကြီးပေါ်မှမထနိုင်သည်ကျွန်တော်ဖောင်တိန်ပြန်ရသည်သူအဖန်ခံရသည်ဒုတိယနှောညာကောင်မောင်ယူပါဒီတော့ငါရှစ်တက်မှာတနေ့ကြောင်းပြန်အိမ်မော်တက်လာတော့မျက်စိမျက်နာမကောင်းဖြစ်လာသည်ကိုသတိထားမိသည် ထိုနေ့သည်သူသုံးလပတ်ဆောင်မီပွဲပထမဆုံးဖြစ်ရသည့်နေ့ဖြစ်၏သူသည်ငယ်စဉ်ကအလွန်ချူကြသူယောဂထူးထူးဖြစ်သည်ထို့ကြောင့်အုံနောက်ပိုင်းဆိုင်ရာ၌အားနေနေသည်ညံတိုင်းသည်ဟူမဆိုနိုင်တော်လေကျွန်တော်တို့ညီကိုလေးယောက်ထဲတွင်တော့ပညာရေးပိုင်း၌နံပါတ်လေးနေရာ၌ရှိနေရှာသည်ကျောင်းမှာတော့တာမန်အစ်မရှိပါသည်ဒီအတွက်အငယ်တဲ့ချင်းကြောင့်ပြီလို့ဒိုရီမဟုတ်ပင်ကိုမူလနှုတ်ညာစရိုက်ကြောင
nine zone. Yo da zone, Ludia, Pilagi. So wazo, Nidu baga mama, a gory ngali. Nipituga, company in ba, ma piamabiobe, matitati, pionshin yida, nida di. Dodo, padu mamma mingue azama, Tugang would do tiny sounding sound daddy. So soga biodalo, don't love a sound me wear better money. A and Jam, then I'm a count of tea. Sanoga, some way where my pin I love, who bobo driga. A sin dinner don't try mamma hoba gua, some way when she is uraga. Ludia, that dinner, sway babe. Who, Abizaga, joya baddy. Dodo, tuga, gang cardy. Tapsin palule. Who, midoka. Found dang cabana can I look gore. Eh? Mimma de la pula. De la ba, gogo. Ha gong ya. Me, Agaza the Matia lonely be, sweaty like bala. Damam ho, ojin o, driver who do not date, jang za be, yes can, damang hang bo. To ba, mamma, pure way, the song de yago, lilin and hair, sinani dima. Tano say tin, Dominican, darling me. Pido, ma, tapin shiji, the term moto like be. Oba, dime, pure body. Maho bugugo, Tano ga, the cuckoo low like low, to go, lumi dwine, wine dress, ama. Bino, tu kamia, luja tu jama, shadama bo. Tano go, mawanadi. Sera onzinga, se dagado, danhindi, amago, me dupe dole. Tu di dagadori, luja nedo. Bada bira da cupiti, tataniga bira, bada yako, you geti. Tu di ngazingabe, a lo senza dupe. Sagane, di, a teyara, dritoni, daddy. Sobazo. Ngazinga, tano rudri, seven si, goli yai, chimpa. Satapin, Kalido, the Bawa, Sogaza, Nizay Muri, to the Agentin Sharuma, Demiago, Golo Tolai, Lepin, Pianpi, Twin, Telai, Lonely Daddy. Dilaso, Dubizago, Dilababi.
Dene ma maung yin byosa a chin thong san dai ain pyan la do a kha tu be ba myet long ta phat ko lat phin au le ye ai khan twin do khat tu tu win la di tho sin ga chano ru a long lu byo lu lut ji phit ta phin tu ne chano ga ta khan ne a tu ait ba di tu win la chain twin chano sa yin ni ba di che tan cha ywi tu ko ji lai do a kha myet si myet na ma kaung me so so ga byo de lu myet si ta phat la wa phin au tha di ko chat chin tri tha mi lai di ne姑姑，把别拉得嘞，呼，别别得嘞，没哑巴的。这老天那个，都得冰凉凉，可暖可暖么？不是个三点伢人家拉得拉路，都讲了，这老个爸妈别么表白，都可能没得，毛业绩老泥巴了的。这老个谁不得病？阿奶奶没到嘞，都中伢么路？老孙阿妹个大表，阿姑你当嘛都不是个么单位，哪怕个可惜拉人，阿里他妈个都放在我哪一位身边上？都个嘞，新来长，从个那个米多看，个那个都个甩头大长，低下巴罗的。这个长个嘞，头大皮大衣，图片皮皮大的呗，阿古大脑，小酷 ，dry 大大脑啊，张家比大门也是看到摩托车改片出开咋罗的。旁边他看下前台，这个阿古偷看下前个不与头大皮大长皮巴的。后要着一脸的面是看不见，阿哥在哪弄嘛？等眼睛面偏里咋的偏？隔壁那是因为面哥攀开你的，在那过程嘛，那多到我那过来米巴的，都家来问看嘛的，都有人从我那一时看的这个面哥咋样多一看，来呀你到在那嘛，我也没路，也没路偏哑巴着的，别，阿拉出来打麻烦那好了，这路慢点，在那哪当哪片嘛好包别。这种血口密码吧，都要得给你把平台是血体上自家所以，这种东家边上级别吧诶。托人家哥哥的，托自家片给你们边压逼把逼，苦哈个，都一张个冰冻冻肉皮，这种家婆啊空身来着，都按那个空身皮来拿的，这种个看豆豆个里小多肉，都来这种个米来拿的，大伯们奥莱奥布克呀，这种个米拿着，这种不空个包的。这个这个我也没听了啊这里他呢都不来来的都个你嘞明天啊这个人的表情呢挂的这个呢都是个我家人把路路把个样慢慢地找到了不地马人都个是表人你嘞呀路的要也不话过地上的你呀嘛路你路很远明天是吧的这个人不话说了说了把了这个人慢慢没了不都是个人这个人来不可不ကျွန်တော်တို့အလုပ်ဆိုတာလေလူသားသူသားကြာကြာနေလို့မဖြစ်တဲ့အလုပ်ပြီးတော့သူကကျွန်တော်ကိုအချိန်ဆွဲထားပြီးဝိုင်းဖက်မှုလူလေကြတယ်ထင်ပြီးတစ်ချက်ဆွဲထုတ်ပြီးပြေးလာပါပဲသူမန်းသာသိရင်အဲ့ဒီနေရာမှာရင်ကျွန်တော်ထိုင်ကြတော့ပါလေဗျာကျွန်တော်အလွန်ကြိုက်တယ်ဒရိုက်တာပါစသဖြင့်အထက်ပါအတိပယ်ရသောစကားများကိုကပောက်တီကပောက်ချာပြောရင်းစကမ်းမှုကိုတောင်းပန်ပါသည်တို့ရရင်သူ့ကိုအချုပ်ထဲထည့်လိုက်ကြပါ၏ပစ္စည်းလည်းပြန်ရပါသည်ဘောပင်မျှတာပါကျွန်တော်ဥတ္တောင်နဲ့စကမ်းမှုကိုရေမောကြရလေ၏အငယ်ဆုံးကောင်မောင်ညံပေါ်သူကတော့တမျိုးငယ်စဉ်ကတည်းကစကားကြွဲသည်အလုံးနဲ့ရင်ညံကောင်းဆုံးဖြစ်သည်ပေကက်ကက်ချစ်ကန်ကန်နေတတ်သည်မမမမန်သူ့မနဲ့ထင်ရဆွလုပ်သည်စီကန်ကြီးသည်ကတိကတ်သက်လုပ်တတ်သည်ကတိကတ်သက်ဆိုရ၌သူများတွင်အမှုမဲ့အမှတ်မဲ့ထားတတ်သောကိစ္စမျိုးကိုသူမြင်တတ်လုပ်တတ်ခြင်း၌ကရှာမရှာသောလူတစ်ယောက်ဖြစ်သည်ဥပမာအလွန်ရေးကြီးသောပွဲလန်းသဘင်မျိုးတို့တက်ရောက်ခြင်းမရှိတတ်သောလေရက်ခွက်ထဲမှပြေပုတ်တဲ့အာတုပါရင်တွားရကူညီခြင်းကူညီတတ်သည်အကိုများကိုဖယ်ထားအဖေနဲ့အမေကိုပင်လည်းသူ့စိတ်နဲ့မကိုက်နှင်ဝေဖန်ပြောဆိုတတ်သောလေဟောတကယ်ချင်းများနဲ့ကြပြန်တော့ဆွေဆွေနွေနွေတန်းတန်းပင်ပင်လုပ်နေတတ်ပြန်သည်ယခုသူ့နိုင်ရှိသောတမီးလေး၏အမိပေးကိုပင်ကြည့်ဦးသူမတဲ့ဘသူမှမစင်စားမိသောနမေဘာပဲဖြစ်ဖြစ်သူ့၏အရေးချင်းများပောင်းလိုက်တော့သူရင်အလွန်အေးပါသောအေးချင်းတရက်ပေါ်ပေါက်လာတော့သည်ဖြတ်ထိုးညံကောင်းချင်းနှင့်တတိကောင်းချင်းပင်ဖြစ်တော်၏ gain သင်ကပိုက်နိုင်ခံရပုံကိုဆက်ပါတော်မည်သူရှစ်တန်းအောင်သောနှစ်ကကျွန်တော်သူ့ကိုလက်ဆောင်တစ်ခုပေးခဲ့သည်ကျွန်တော်ရှစ်တန်းတုန်းကမြမစာစားစီစားကုန်းပြိုင်ပွဲတွင်ပထမဆုရခဲ့သောပက္ကာ45မိမကိုင်ဖောင်တိန်လေးတစ်လက်တနေ့သူเจ้าအပြန်ပစကားပေါ်တွင်သူနှစ်ကလျက်ရွယ်တူငနည်းတကောင်သည်သူဖောင်တိန်ကိုသူ့ဧကတ်ထဲမှာဇက်ခနဲနှိုက်ယူလိုက်ပါတဲ့။သို့သောဖောင်တိန်မှာအရစ်ဖုံးမဟုတ်ပဲအစွတ်ဖုံးဖြစ်သဖြင့်
放进的长龙把么多呗，啊，碰你得得把多伊。啊，那看下的个都对的喽。可把那个呢，妈嘞，放进碰你大得得压来的平，过干两只皮多压伊。托起妈咪皮中间刚到年包的，可把那个呢个阿爸在做点啥，改为表来把的嘞。弟妹，婆拉曾经认为个老婆么高马步，白露瑞么地个大力变差兵，俺放进碰我变速变来把。格排奶奶奶嘞，有的也长大比嘛，比比穿那个几比，放电棚个年包衣，一个台长穿的多，放电比嘛个人，你看呢变数白银，明个白破下来，你是个，我个没长干，哎，两对人可不瓜，过年落来吃不来包，第二毛啦，赚嘛来瓜，一度阿平，年包一边人都是两个表演，只拿肉米打住。表现也没把的，十八呢，这闹的有些没那撇拉伊，忙有把的了配上一盆的，阿哥忙完那的有些出来打撇拉伊，人家忙着把的啥意思呀？没路，这闹表情的个啥态度拿来把来咪？没错，阿他把张牙个这闹一拍眼睛啊，表皮皮，呸呸，这闹肉越老多阿哟，一路放进个白奶看也不得拉伊。呼，妹妹巴的，托卡佩佩个奥巴在这边写的查理耶，变表巴的。大爷，可外奶看也不为路，佩佩若大圆容啊，长得大胖腿么该木大，佩佩若激动啊，放松赛马大威，放定的那个阿妹白白呀嘞，阿这所以那只八卦，大让佩佩为难个不，第二这场那边人格啷个哩这场威，阿边人没有威，没弄路长啥哩一个呀嘞。呼，不如这妹妹真那么厉害呢？奶奶她偏偏表白的。一人在那里个比手麻痹，母一大肚子呀都毛啊，干活不累，接触点稀巴的。拿到大身边在转，阿龙我嘞就会接触点稀巴的些。你妈啥意思啊？今年也会出高面个？但是别多麻痹喽，怎么入也成那里个 ？Subscribe 喽，比努力考上那个那多别不，你当也看搬家阿爸的些。